ကျင်းရဟာလေနေလဲလို့တိုးရလူကြီးတွေဒီလဲကြွားသေးတယ်ကျင်းရဟာတော့ကျွန်တော်တို့ရဲ့ရှင်ပါပဲရှင်ပါသူ့လည်းလည်းလူခံတာပဲအဲ့တော့အဲကမိုက်တယ်နော်ပုံလားကြီးတယ်သင်ဘာလို့စားတယ်တပည့်တော်လည်းတစ်ချိန်ပါပဲဒါဆိုလည်းတစ်ချိန်နဲ့လုပ်ပြီးအဲ့ဒီတော့လည်းလုပ်တော့ဘူးနော်အဲ့တော့လုပ်ရတာပေါ့ဗျာ အဲ့တော့ဘယ်လိုလုပ်ကြတော့လဲနောက်ပြန်မလုပ်လဲတော့ဟာချင်းပြန်လုပ်ရမှာနောက်နေတယ်စလုံးလို့လူကြီးတယ်အဲ့တော့နောက်နေပြီပေါ့လုပ်တော့အောင်မပြန်အဲ့ဒီနေပြီပေါ့လုပ်တော့အောင်ဟာမလုပ်နေတော့ပေါ့ရက်တော့ဟာချင်းကတော့ဘယ်ရက်လို့ရမလဲဟာမင်းလုပ်ထားတဲ့လေလေလုပ်တာပြည်စီဥစ္စာတွေထိုင်သားလိုက်ပြီးကုန်သွားတယ်ခင်ဗျာကုန်သွားတော့နောက်တစ်ပြန်ဖွင့်စားဖို့တယ်ဒီပြီးတော့ဆောင်ရည်လိုရသေးတ
决定你的需求保留吗？后来今日诸位今诸位双礼能品战王不虎摩令有需求今日有点怕路了看来不虎今日路的居民啊不虎这样路迷离吗一干上街舞这样路迷离吗他这两年把路给你啊没路量给你啊没他这路的孤独也怕骗他公关的这不要给你把公聪明的公关的好嘞啊三个人民的共同共同的这个路今天连创业的连创的这些站的这种人老人的这个就大家为这个路对了大多民大路大家的大多民的公安里嘛是为了把路呀来创下的路呗孤独这样路你的嘛对了公安里的这干嘛孤独是吧他这边的你要的搞你们这连创业的把这帮娘娘要的你们尽量不让尽量解决呀咦还是路呗孤独的娘娘气的当得拉不好的也卡别懂的呗好嘞啊家长老爸当得拉不好的是家长年龄母爱的是啊对嘞母爱的家长年龄母爱的是地上年龄有个对那么家年龄最新的是文班的那年龄没放过他说呢咱那不都高木嘛哪都啊不啦养那么些些有个些些我这么大都在那边那边他都把那草在这些看养了那吧这把那咱那我忘了吧这把那咱那我忘了吧你看他妈的人家就是呗那把子的话他妈的他他妈的他妈的就你要到别的西家的就你要到别的西家的就你要到别的西家都不那不容易的嘛一个单一个一个二单一个读到后果一干三千路我最管了嘛读到后果一干三千我还能保护的安利路那样苏联老地方保护一个那几个叫就应该加保护第一下还要保护高德拉美南岛嘛保护高德拉美南岛人嘛高德拉美也一些名单未来的可以一些名单的未来的你要不看嘛不然那咋地呢对看看那么有王的什么叫那道理呢这也看不一下今天今天有名的什么信的一些名道理啊欢迎那道理啊三笔给他教的这个今天今天没有嘛没有看到吧朋友这些都没有教的嘛没有书这样孤独的路没有孤独的路不好既然没有那个不要管下你的
ဝါပကကကျွန်မရတာဘာကြောင့်ပြောလဲဟိကောမင်းလည်းတက်ကြီးလေးပါလားတက်ကြီးလေးပါညာပေါက်တယ်နော်အဲ့တော့ဟိကောမကြည့်ဘူးလေကငါမြတ်တဲ့မှာမင်းကဝါပကမှာကွာဘဝချင်းနဲ့ရှားရည်တယ်ဟိကောမင်းလည်းအတုပါတယ်လည်းအတုပါတယ်ဆရာကတော့ကြံပေါ့အဲ့ဒီကိစ္စကိုသူ့မနာလေးကဟောတာကသမီးသူ့မနာလေးကဟောကြည့်နော်ဆောင်တော့တောင်းလို့ရစကားပြောနေတာအရင်မင်းသားချင်းဘာသာစံညာဆိုပြီးတော့ဖြစ်မှာဒီကိစ္စနဲ့ပတ်သက်ဘယ်ဘောဆောင်မှဖြစ်မယ်ဆိုပြီးတော့သူမနာဆိုတဲ့တတိယမိတော့တတိယတမီးလေးကအချမ်းရ900ဖြစ်ချထား900ပြီးပြောထားတဲ့ဘုရားကဘောနောက်ဆောင်ဘုရားတော့ဆောက်ထားပါတယ်နောက်ဆောင်ဘုရားလောကမှာရှင်ပြတာဝကတယောက်ရှိတယ်ဆိုကြပါလို့သူတို့ပုဂ္ဂိုလ်မှာဒါနဝါဒနာပါလေသုံးသောဒါနဝါဒနာပါအဲ့ဒီပုဂ္ဂိုလ်ကြောင့်တိရတော်သမာဓိပညာတူရတယ်ဗျာဒါနဲ့ဝါဒနာပါလေပုဂ္ဂိုလ်နဲ့ဝါဒနာပါလေပုဂ္ဂိုလ်ဒီတော်သွားလို့ရှိရင်သူ့ပါဒလားသူ့ပါဒလားဗျာနောက်ပြောတဲ့သူကပါလို့ဗျာသူ့ပါဒလားသူ့ပါသူ့တယ်ရှင်းတယ်အဲ့ဒီဒါနရှိတဲ့ပုဂ္ဂိုလ်ဒါနလို့ရှိတဲ့ပုဂ္ဂိုလ်ဘယ်လိုတော်လို့တယ်နံပါတ်1အသက်ကိုရှိတယ်ဒီကံဆောင်ကျင်းကိုများတဲ့ပုဂ္ဂိုလ်အရှိတယ်အစင်းနဲ့ဥတဲ့ဆယ်ကြောင်ပါလေအရှံရလေးများတယ်အစင်းနဲ့လည်းအလုံးချမ်းသာတယ်အင်းအားပါလာတယ်များပြားတယ်ဉာဏ်ပညာကိုပေါ့ဒီအကျိုးတရားငါးပါးနဲ့သုံးလို့ရတယ်သူဒီကစားတဲ့မရှိတဲ့ပုဂ္ဂိုလ်အသက်နဲ့တူတယ်အစင်းနဲ့မလားဘူးချမ်းနဲ့မချမ်းသာဘူးလေအင်းအားလည်းနေတယ်ဉာဏ်ပညာလည်းနေပါတယ်ဒါနမနဲ့သုံးလို့ရပါပါအဲ့ပါဗျာသူလက်ပြီကလူပြရောက်တယ်ဆိုကြပါဘူးဗျာသူပါကသူ့တာသူ့ရဘောစကားလေးလူရပြည့်လို့ရှိရင်လည်းလေဟောဒီငါးကအာယုဝါဒသူ့ကလာသတိပါငါးပါးတို့ဖြင့်အစိုးရတယ်ပိတ္တဆောင်ရင်အကောင်းတဲ့ပုဂ္ဂိုလ်ကအဲ့ပါဗျာသူတို့မရပါလူတော့ခံရလို့တာသနာဝန်ရောက်ပါကိုရောက်တယ်ဆိုကြပါဗျာသူ့ပါကသူ့ပါသူ့ရဘောကွာဘာလို့သူ့ပါလဲဗျာအင်းတာသနာဝန်ရောက်ခြင်းရဖြစ်တဲ့ပုဂ္ဂိုလ်ဖြစ်ဒီလိုညာရောက်တဲ့ခါမှာအိကစွန့်ကျင်ဝင်ရတဲ့ပုဂ္ဂိုလ်ကြီးပစ္စည်းလေးပါးနဲ့ပတ်သက်တဲ့လူတွေလေးမရှိဘူး။ဟောအိကစွန့်ရမရှိတဲ့ပုဂ္ဂိုလ်ကြတော့ဆောင်းလိုက်လို့ဆောင်းခံရတာဆောင်းရမယ်ရ။ဟုတ်လား။ဒါကတော့ကိုရင်တော်တဲ့မှာအားထုတ်တော့ဆောင်းရစ်တစ်ခွက်တည်းရ။ဆောင်းတစ်ခွက်နဲ့ဆောင်းရစ်တစ်ခွက်နဲ့ဆောင်းရတဲ့ရ။အဲယောဂလည်းခရိယံတော်ဖြစ်နေတော့ဆောင်းခံလို့ရတယ်။အဲဘာလို့ဒီရကဘာဖြစ်ဘာဖြစ်ပေါ့လဲမသိဘူး။သောတဲ့လာပြီးသောလာတော့တရားလို့ဖောက်တယ်နဲ့ဒီဘက်ကိုမရှိဘူး။မရှိတော့အဲ့ဒါဇောင်းလေးရပြီးတော့မစင်းနိုင်ဘူး။အော်နော်။အကြည့်ကကုသိုလ်မရှိတာကို။ဒါသူတော်ကြီးဆောင်းတော့ဝရဝိတာမပြုဘူးလို့ထင်ပါလေ။အဲသိပြီလားလေ။ငါကုသိုလ်ရှိတယ်ဆိုတော့ငါကောက်နေတဲ့ဒီငါ့ကိုဆောက်ဆောင်လိုက်ဆိုတော့ငါသိတယ်။နတ်ဒီကလည်းကွာဒါတော့ဆောင်းလေးပါရအောင်မလုပ်ပေးဘူး။ပြေဖို့ပြေဖို့စိတ်ဓာတ်ကျိုးပေးတာနော်အဲ့တော့ဒါထွက်လာတော့ဇယက်တစ်ခုကြောင့်အဲ့ဒီဇယက်မှာလူပြောက်ဆောင်ခံပြီးတော့ဘယ်လိုမှဘာပြောင်းလို့အဲ့ဒီရောက်လာပြီးတော့ဘုန်းကြီးရှင်ဘုရားရဲ့ရတ္တမောဘုရားရတ္တမောရတ္တမောပြောလိုက်တာစိတ်ထဲမှာနတ်ကြီးတို့ဒီကတော့ဒီကဟုတ်ပြီဒီကြောင့်ဘုရားတော့မမီလိုက်လို့ရှင်ပြန်တာပြောပါတယ်ဘုရားကဗျာအဲ့ခေရံွားဗျာဒီလိုတော့ဟိုတန်းကြက်တယ်လေရှိဘုရားကမရှင်ဗျာဆောင်းရမှာဟောဖို့လို့ထင်လို့ပါဗျာဟုတ်ပါလားရှင်ရတာရှင်ရရတာရပါလေရတာပါလေခဏလေးကြည့်ရတယ်ဖွင့်တော့ဟင်းဟဲ့လို့ဒီသောတာလေးဖြစ်တာဘုရားအဲ့တော့အရှင်ကဘယ်လိုပုံပါလဲဒီသောနဲ့ဘုရားကြည်ဟာဝင်ဒီဥစ္စာရေချက်ရေချက်ရဲ့ရေနဲ့ကြည့်လို့ကြည့်လို့အဲ့တော့ဘုရားမှာတတ်ဖြစ်လို့သဘေးလေးဆောင်းပြီးတော့ဖုံးပေးတာပေါ့ဗျာရှင်ကဝါလို့လာဝါအောင်ကြောင်ရဲကျင်းနေကြတာပဲတစုံလေးနဲ့ပဲကြောင်ရဲရတာပေါ့အဲတော့သူကအင်းဒီတော့သူ့မှာပါလာလှူတာတော်တော်လေးအဆင်ပြေသွားတယ်အဲ့တော့မှဟာမဆိုးဘူးရှိတာကလေးပေါက်ပေါက်သားပဲဟုတ်တယ်နော်တော့ကမရှိလိုက်ရတာမှရှိပါဘူးတခါဘုန်းကြီးဇင်ညာနဲ့နေပြီးတော့စစ်ရောင်းကစစ်တွေကိုပြန်စစ်တွေကိုဝဲနေဝဲကဘာပြည့်ရဲ့ဩငါမန္တလေးကိုရောက်စီနေတယ်မန္တလေးကိုကမရောက်ခဲ့ဘူးငါမန္တလေးကိုသွားမှစိတ်ကြော်ရှိခဲ့တယ်မန္တလေးရောက်ချင်တာဒါပေမဲ့မရောက်ခဲ့ဘူးနော်ညက်ကြီးကစောင့်ရတယ်ဆိုတော့ဒါစောင့်ရမှလို့ညက်တယ်
没毛病。像一点点，全都没有了，没了。